Hallelujah, Hallelujah. Ini piat kaya Jesu do. Ini di cema sih dan yagani. Kau ini naikkan damnya. Amen. Ini Yesus Kristus ye ke di cema api jenuh juga. Kau ini musim cema pian itu. Kau ini susah ya do. Kau ini naikkan damnya api de. Amen. Hallelujah. Ini itu cema api itu juga sih dan yagani. Wamnya usah cuci jo, mungkin cima ya. Goodbye.
season yo be down bound kitchen go be by shit the came yet the lutawara the dg ya say no nga kong ma say that the can pwa me ya na to kong da chui cho khu pwa me be ye oh no hallelujah hallelujah ရှိတဲ့နေရာကနေအားလုံးကချီးမွမ်းနေမယ်လို့ယုံကြည်တယ်ဒီနေ့ဘရှင်ဟိုအရာကတဲ့ရဲ့ဘယင်တကာတို့ရဲ့ဘယင်အရှင်တကာတို့ရဲ့အရှင်ကိုဟိုချီးမွမ်းခွင့်ရတာယေရှုတော်တသက်ကြောင့်ဖြစ်တယ်ဟာလေလုယာဟာလေလုယာဟိုယေရှုတင်တဲ့ဖာတကယ်ပဲသားသမီးတို့ကနှုံချလွန်သောအပြစ်သားများကိုရောနဲ့အလွန်ဝေးကွာတော်ညာလဲကိုရောကဘုံစည်းစိမ်ကြီးမားစွာရှိတော်ညာလဲသားသမီးတို့ကိုချစ်လို့အိုးထိုဘုံစည်းစိမ်ကိုစွန့်လျက်ကျွန်တော်တို့ကိုကယ်တင်ဖို့ယံဟာလေလုယာကျွန်တော်တို့ကိုအပြစ်ထောင်ရငရဲမှာကယ်တင်ဖို့ယံလောကထဲကိုဆင်းကြွလာသောရှင်ဘုရင်ယေရှုဟာလေလုယာကိုရောကိုချီးမွမ်းပါတယ်ကိုရောကိုချီးမြှောက်ပါတယ်ဟာလေလုယာဟာလေလုယာဆက်လက်ပြီးတိုးဝင်ချီးမွမ်းရအောင်ဒီနေ့တင်တဲ့ကျွန်တော်တို့အတွက်ကယ်တင်ဖို့ယံလောကကိုဆင်းကြွလာသောထိုအရှင်ကိုချီးမွမ်းရအောင်ဆက်လက်ပြီးချစ်လို့ကယ်တင်ဖို့ကောင်းကင်ထမှာဆံမြန်သူရာအလုံးတို့ရဲ့ဖန်ဆင်းရှင်အကြည့်နဲ့ဆုံးတော့ဘုရားသခင်ရဲ့သားတော် yes သူနိုင်လို့မရပါအလုံးကောင်းမြတ်သူရဲ့မြတ်တာအလုံးကြီးမှာအမြင့်မြတ်ဆုံးသောဘုရားသခင်ရဲ့သားတော်ကောင်းကင်ထမှာကောင်းကင်ထမှာဆံမြန်သူရာအလုံးတို့ရဲ့ဖန်ဆင်းရှင်အကြီးမြတ်ဆုံးသောဘုရားသခင်ရဲ့သားတော်သူနိုင်လို့မရပါအလုံးကောင်းမြတ်သူရဲ့မြတ်တာအလုံးကြီးမှာအမြင့်မြတ်ဆုံးသောဘုရားသခင်ရဲ့သားတော်ကျွန်တော်တို့ကိုကယ်တင်ရလောကထဲသူစင်ကြွခဲ့က
ဒီကေပဲကိုရောရဲ့ကယ်တင်ခြင်းကတိတ်ကြီးမားလုံးပါတယ်တိတ်ကိုကြီးမားလုံးပါတယ်အဖာအခြေဆုံးနဲ့အနောက်ဆုံးကဲတို့တာမီတို့ကဝေးကွာလုံးသောအဖြစ်သားများဖြစ်နေတော့လေဒီနေ့ဘလောက်ပဲအဖြစ်တွေများနေတော့လေကိုရောရဲ့အချစ်ကြီးမားလုံးသောကိုရောရဲ့အချစ်နဲ့ကိုရောရဲ့လက်တော်ကတာမီတို့ကိုမီလို့ယေရှုတင်တယ်အဖာတာမီတို့ကိုကယ်တင်ဖို့ရဲ့အမြဲမီလို့ယေရှုတင်တယ်ဟာလေလုယာဒီနိုင်တော်မြတ်တာတော်ကယ်တင်တော်ကြီးမားလုံးတော်မြတ်တာတော်နောက်ဆုံးတစ်ခေါက်ကျော်ရှိတဲ့နေရာကနေဝန်ခံကိုရောတကယ်ပဲအဖြစ်တွေများတော့ကျွန်တော်တို့ကိုကယ်တင်ဖို့ရဲ့ကိုရောမေတ္တာကြီးမားလုံးလေကျွန်တော်တို့ကိုမိနိုင်သောကိုရောရဲ့မေတ္တာတော်အတွက်ယေရှုတင်တယ်ဟာလေလုယာကြီးမားလုံးနဲ့ကြီးမားလုံးနဲ့ကိုရောမေတ္တာတာမီတို့ကိုကယ်တင်ဖို့ရန်ကိုရောလောကသို့ကြွလာခြင်းကိုရောသာမကြွလာခဲ့လျင်တာမီတို့ဤကဲ့သို့ချီးမွမ်းဖို့ရန်မရှိပါဘူးကိုရောသာလောကကိုမကြွလာခဲ့ရင်ကိုရောတာမီတို့ကိုမချစ်ခဲ့ရင်အရာရာအားလုံးကဤကဲ့သို့ရှိနိုင်မှာမဟုတ်ပါဘူးကိုရောကိုအယံကျေးဇူးတင်တဲ့အဖာအယံကျေးဇူးတင်တယ်ဒီနေ့မှာရှင်နေရာကနေကိုရောကိုချီးမွမ်းကိုးကွယ်ခြင်းဂုဏ်ပြုခြင်းအလုံးစုံပြန်လည်ပေးအပ်တဲ့အခါမှာယေရှုခရစ်တော်ရဲ့မြတ်သောနာမအမည်ပြုကာကိုရောကိုချီးမွမ်းကိုးကွယ်ကြပါ၏ဖခင်ရှင်အာမင်အားလုံးကိုယေရှုနာမနဲ့တည်တံပြန်လည်ပြီးတော့မှကြိုးဆိုနှုတ်ဆက်ပါတယ်တပတ်တာလုံးပို့ဆောင်သောဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းသလိုယနေ့ညမှာကျွန်တော်တို့ဖခင်ထံကနေလာသောအသစ်သောစကားပြောခြင်းဖွင့်ပြခြင်းတို့ထီခြင်းတွေကိုကျွန်တော်တို့ခံစားမှာဖြစ်တဲ့ကျေးဇူးတင်တဲ့ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ထို့တူပဲချီးမွမ်းကိုးကွယ်ခြင်းမှာအတူတူကဝိညာဉ်နှလုံးသားနဲ့ပါဝင်ကိုးကွယ်သွားကြတဲ့သူရောက်စီတိုင်းဘုရားသခင်ဆက်လက်ပြီးတော့မှကောင်းကြီးပေးပါစေခဏနေမှလည်းကျွန်တော်နှုတ်ကပတ်တော်ကိုအတူတူကခံယူရမှာဖြစ်ပါတယ်ကျွန်တော်တို့အမြဲတမ်းပြောသလိုပဲအသက်တာမှာနှုတ်ကပတ်တော်ကိုအမြဲတမ်းခံယူနေရတာကဘုရားရဲ့ကျေးဇူးတော်တသက်ကြောင့်ဖြစ်ပါတယ်မနေ့ဖြန်မနေ့စနေနေ့9နာရီမှာလည်းဆရာဒေါမနစ်ရဲ့ကျမ်းစာသင်ကြားခြင်းကိုဆက်လက်ပြီးတော့မှကျွန်တော်တို့ခွန်အားယူကြဖို့ရန်အတွက်ဖြစ်ပါတယ်အခြေအနေတွေအမျိုးမျိုးရှိပါတယ် line တွေတိတ်မကောင်း data တွေဈေးကြီးတယ်နော် Facebook တွေခဏခဏ line တွေထစ်တယ်ပြုတ်တယ်အမျိုးမျိုးရှိပါတယ်တိုးတော်လည်းပဲစူးစမ်းပြီးတော့မှပါဝင်ခွန်အားယူနေကြတဲ့သူအရောက်စီတိုင်းသင်မျော်လင့်တဲ့အတိုင်းဘုရားကဆက်လက်ပြီးတော့မှကောင်းကြီးစကားပြောခြင်းတိုးထီခြင်းတွေကိုဆက်လက်ပြီးတော့မှနှုတ်ကပတ်တော်အပြင်ပေးမယ်ဆိုတာယုံကြည်ပါတယ်ယနေ့ညနှုတ်ကပတ်တော်ကိုကျွန်တော်တို့အတူတူကခံယူရမယ့်အချိန်နာရီဖြစ်ပါတယ်ဒီနေ့ညကျွန်တော်တို့ကိုနှုတ်ကပတ်တော်ဝေငှမဲ့ဆရာသမားကတော့ကျွန်တော်တို့ချစ်ခင်လေးစားရတယ်ကျွန်တော်တို့ငယ်ငယ်လေးတုန်းကမုံရွာကိုဆရာနော်အေးအုံးမြင့်နဲ့အတူတူကရောက်လာတဲ့အချိန်ကစပြီးကျွန်တော်တို့တီးရတယ်တကယ်ပဲလေးစားရတယ်နှုတ်ကပတ်တော်ရှိတယ်ဖះကြီးမှဆိုအသုံးပြုတဲ့ဆရာတစ်ပါးဖြစ်ပါတယ်သူကတော့ဆရာဆမ်မြွယ်သိန်းဖြစ်ပါတယ်သူအပြင်ကျွန်တော်ဒီနေ့ညမှာနှလုံးသားတွေပြင်ဆင်ရအောင်ဖះကဘာတွေစကားပြောမလဲဘာတွေဖွင့်ပြမလဲဆိုတာကျွန်တော်တို့အစ်တပံပြန်လဲပြီးတော့မှပြင်ဆင်ကြရအောင်ကျွန်တော်တို့ခေါ်ပေးတဲ့အခါမှာတကယ်ပဲလက်ခံပြီးတော့မှနှုတ်ကပတ်တော်ဝင်ငါပေးတဲ့ဆရာကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒီချိန်မှာအသုံးပြုမဲ့တန်ရှင်သောဝိညာဉ်တော်တော်၎င်းအသုံးတော်ခံမဲ့ဆရာနဲ့နှုတ်ကပတ်တော်ကိုနှလုံးသားတကားတွေဖွင့်ပြီးတော့မှကြိုးဆိုကြရအောင်အားလုံးကျေးဇူးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်စကနေ့ကဘာပေါ်မှာရောက်ရှိလာတဲ့လူသားများကိုကြည့်တဲ့အခါမှာဆွဲလန်းခြင်းမျိုးမျိုးရှိတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့နီးစပ်ဆုံးခနေ့အသွေးသားရမိဘမောင်နှမများကိုဆွဲလန်းတဲ့သူများရှိသလိုအရွယ်ရောက်တဲ့အခါမှာသမီးစားဖြစ်တဲ့သူတွေပေါ်မှာဆွဲလန်းခြင်းတွေရှိတာကိုလည်းကျွန်တော်တွေ့ရမှာဖြစ်ပါတယ်
ဒါတွေမကဘူးမူရစ်စေဝါနဲ့ပတ်သက်တဲ့ဆွဲလန်းခြင်းအသွေးသားနဲ့ပတ်သက်တဲ့ဆွဲလန်းခြင်းလောကနဲ့ဆိုင်တဲ့အရာတွေပေါ်မှာဆွဲလန်းခြင်းစသဖြင့်ကျွန်တော်တို့အမျိုးမျိုးရှိတော့ကျွန်တော်တွေးရမှာဖြစ်ပါတယ်ဒီကနေ့တော့ကျွန်တော်ဘုရားနဲ့ဆိုင်တဲ့လူများအတွက်ဆွဲလန်းခြင်းလို့ပြောရင်အသက်ရှင်သောဘုရားရဲ့နှုတ်ပတ်တော်ထဲမှာနော်ဆွဲလန်းခြင်းနဲ့ပတ်သက်တဲ့အရာများကိုဖော်ပြထားတာကိုကျွန်တော်ကြည့်တဲ့အခါမှာကိုလိုသဲခန်းကြီး3အငယ်1မှာပါတဲ့နှုတ်ပတ်တော်ကိုရှေးဥစွာကျွန်တော်ဖတ်ပြချင်ပါတယ်မြေကြီးပေါ်မှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြနှင့်အထက်အရာတို့ကိုသာစိတ်ဆွဲလန်းခြင်းရှိကြလော့ဆိုတော့ဘုရားနဲ့ဆိုင်သောသူများဟာမြေကြီးပေါ်မှာရှိတဲ့အတွက်ကြောင့်မြေကြီးနဲ့ဆိုင်သောအရာကိုဆွဲလန်းခြင်းမရှိဘဲအထက်အရာကိုစိတ်ဆွဲလန်းဖို့နှုတ်ကပတ်တော်ကဖော်ပြတာကျွန်တော်တွေ့ရပါတယ်ဆိုတော့ကျွန်တော်ဆွဲလန်းဖို့ဆိုရင်နံပါတ်1เนาะကျွန်တော်သိထားဖို့လိုတယ်ကိုမသိတဲ့အရာကိုကျွန်တော်ဆွဲလန်းလို့မရဘူးဆွဲလန်းဖို့ဆိုရင်ကျွန်တော်ရှိဖို့လိုတယ်မရှိတဲ့အရာကိုကျွန်တော်ဆွဲလန်းလို့မရဘူးဒါကြိကျွန်တော်တို့အထက်နဲ့ဆိုင်သောအရာကိုဆွဲလန်းဖို့အတွက်အထက်နဲ့ဆိုင်သောအရာကိုသိဖို့လိုတယ်အထက်နဲ့ဆိုင်တဲ့အရာရှိဖို့လိုတယ်ဆိုတာကိုဒီနေ့နှုတ်ပတ်တော်အပြင်ဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်စကတိလောကကြီးထဲမှာကျွန်တော်မြေကြီးပေါ်မှာအသက်ရှင်နေတဲ့ကာလဒီနေ့အသက်ရှင်သောဘုရားသခင်ကိုကျွန်တော်တို့မသိဘဲနဲ့နေပေါင်းများစွာကျွန်တော်အသက်ရှင်ခဲ့တဲ့သူတွေလည်းကမ္ဘာပေါ်မှာမြောက်များစွာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်တဲ့နဲ့ဆိုင်သောအရာကိုသိဖို့ဆွဲလန်းဖို့ဆိုရင်မြေကြီးပေါ်မှာရှိတဲ့လူများဟာပြောင်းလဲခြင်းရှိဖို့လိုတယ်ဆိုတာကိုနှုတ်ကပတ်တော်ကဖော်ပြတာတွေ့ရပါတယ်အဲ့ဒီပြောင်းလဲခြင်းလို့ပြောရင်ဘာသာတစ်ခုကနေတစ်ခုပြောင်းလဲတဲ့ပြောင်းလဲခြင်းကိုပြောတာမဟုတ်ဘူးဂိုင်းကနာတစ်ခုကနေတစ်ခုပြောင်းလဲတဲ့ပြောင်းလဲခြင်းကိုပြောတာမဟုတ်ဘူးဒီနေ့ပြောင်းလဲခြင်းလို့ပြောရင်တမန်ကျမ်းစာထဲမှာအတိအကျဖော်ပြထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မှသုတ်တန်ကျမ်းခန်းကြီး1အငယ်23မှာနော်ပြောင်းလဲခြင်းနဲ့ပတ်သက်ပြီးတော့မှဖော်ပြထားတဲ့နော်ကျမ်းညွှန်းလေးကိုကျွန်တော်ရှေ့ဦးစွာဖတ်ပြခြင်းပါတယ်သုတ်တန်ကျမ်းခန်းကြီး1အငယ်23ဆိုကျမ်းစာကဘာဖော်ပြလဲဆိုရင်ငါဆုံးမသောစကားကိုနားထောင်၍ပြောင်းလဲကြလော့ငါဝိညာဉ်ကိုသင်တို့အပေါ်သို့ငါသွန်းလောင်း၍ငါစကားဤအ내အဓိပ္ပာယ်ကိုနားလေစေမည်ဆိုဒီကျမ်းပိုက်ထဲမှာပြန်ကြည့်လိုက်ရင်ငါဆုံးမသောစကားဆိုတာကအသက်ရှင်သောဘုရားသခင်ရဲ့နှုတ်ကပတ်စကားကိုဖော်ပြခြင်းဖြစ်ပါဆိုဘုရားသခင်ရဲ့စကားနဲ့ပြောင်းလဲသောသူမှန်ရင်နဲ့ဝိညာဉ်တော်ဟာသူ့ထဲမှာကျင်းဝတ်တယ်ဆိုတာကိုနှုတ်ကပတ်တော်ကဖော်ပြတယ်ဆိုဝိညာဉ်တော်ကျင်းဝတ်ထားတဲ့အခါမှာဘုရားကပြောတဲ့ဘုရားစကားရဲ့အ내အဓိပ္ပာယ်ကိုနားလေတယ်လို့နှုတ်ကပတ်တော်ကပြောတဲ့အတွက်ကြောင့်ဒီနေ့အထက်နဲ့ဆိုင်သောအရာကိုသိဖို့အတွက်အဓိကလိုအပ်ချက်ဟာပြောင်းလဲသောသူဖြစ်ဖို့နော်လိုတာကိုကျွန်တော်တွေးရမှာဖြစ်တယ်အဲ့ဒီပြောင်းလဲခြင်းကလည်းလူရဲ့နှုတ်ထွက်စကားနဲ့ပြောင်းလဲခြင်းမဟုတ်ဘဲနဲ့အသက်ရှင်သောဘုရားရဲ့နှုတ်ကပတ်စကားနှုတ်တော်ထွက်စကားနဲ့ပြောင်းလဲခြင်းမှန်ရင်အတွင်းထဲမှာဘုရားရဲ့ဝိညာဉ်တော်ကျင်းဝတ်လာတဲ့အခါမှာအထက်နဲ့ဆိုင်တဲ့ဘုရားရဲ့နှုတ်ထွက်စကားရဲ့အ내ကိုနားလေတယ်ဆိုတာကိုသုတ်တန်ကျမ်းခန်း1:23မှာဖော်ပြထားတာကျွန်တော်တွေ့ရပါဆိုတော့ဒီပြောင်းလဲခြင်းကိုလည်းကျမ်းစာထဲမှာဘယ်လိုဖော်ပြထားလဲဆိုရင်နိကောခန်းကြီး3ဂေါရင်သူဩဝါဒစာနော်ဒုတိယနော်နိကောခန်းကြီး3အငယ်ကျွန်တော်တို့15နဲ့16ကိုဖတ်ကြည့်တဲ့အခါမှာအဲ့ဒီပြောင်းလဲခြင်းကိုကျမ်းစာကဘယ်လိုဖော်ပြထားသလဲဆိုတာကိုကျွန်တော်တွေ့ရပါတယ်15နဲ့16ယခုတိုင်အောင်လဲမောရှေ၏ကျမ်းစာကိုဖတ်ကြသောအခါသူတို့စိတ်နှလုံးသည်ဖုံးအုပ်လျက်ရှိသေး၏သို့တော်လဲသခင်ဘုရားထံတော်သို့ပြောင်းလဲသောအခါထိုဖုံးအုပ်ခြင်းကြောင့်ကိုပယ်ရှင်းလိမ့်မည်ဆိုကျမ်းစာကပြောင်းလဲခြင်းလို့ပြောရင်ဘာသာပြောင်းတာကိုပြောတာမဟုတ်ဂ
Gaingana Piona Piona Mo. Pion Chilo Pioyin, Janzaga, the King Piatan, Pion Jin, Popiatara, Jotriaba. Nachidon Yikumanamadu, Gani Loka Itema, Janodi, Pebada Mabeshishi, Janode Adiga Luachaga, Atene Saindo Yagutibo, Atene Saindo Yagu Swelan Budre, the King Piatan, Pion Tado, to Pibo, Lukubatoga, Popiata, Triaba. Dagini Mashide, Nikumamia, Del Chinzi at the Dama. Atene Saindo Yago, Swellan, Sime. A twin tema, a teka lare. Payazaki and Tanshino, Winino, Jinwichin Apoma. Winnie Saindo Yamiago, Twimi, Bidoma. Gani Tata Tema, Shoutland no to Miapibo. Gani Nukubato Tema, no teachers of Popiatara, Jotriama Pipa. So the Mahong Jang Jonochi Kama, Lumiodo Apalu Kore. Abia Hanya Tata Temale, Swelanjin Shiragu, Jotriama Pibar. Eddie Swelanjin Yoma Kani Lee, again a sentence Septima Popia Tabar. Gadita do the ide, Gadito time 10 do Mudihu, Abia 6 Swelande. So Muta in Popo Zure Tokede, to Pede, Payazaki Pella Tando Pigo Tore to Pede, Matu at Tata Tema, Piaga. Satwa Guga, Noto Trelu Kore Kadigu, Piaga, Pita, Pida Pit. So Piaga Tugu, Lumoji, Pissime. So the Kadi Dobo Matudi, Nisin Shaula, Nido to Pite. So a Chintane Kama Piazkinga, Tugu, Tapi des without Janza Dema, Popiatara, Jotriaba. The Madi Thagu Maya King Rega, Abia Hen, Lunda Dema. Payazkin the Gadi Tare time, 10 days Surago, Nalundema, Swelande, Popiatara, Jotriaba. Pidoma John Nota Tiago, Chile Kama Yota Sure, no, Payazkin Lu, Nepate Bidoma, Swelanjingole, Chandama, Popiatara, Triaba. So Nikumia Tema, Yota di Payaga Pide, Amen, Yupayungu, to the Yashitare, to Pibar. So Eddie Amen you buy young Yabi no paima. Do you bought the Dema? No, Twitch Yade Yamia, Imdama Kati de Yamia. Doka Singer, Yumune to the Twitch on Kede, to Pibare. To Boha Imdan Nichare. To the buy Ama Chumpinele, Nikea de Tupide. Pidoma Lu Loka Idema, no, Luzolo Kore. Lu Mimdema Macone, Lutia Pine, Amin Cambidoma. Mateas Sway Kayade, no, Tutia Pine, Tongue Male, Jinja Jin Kayade, to Pide. Dame, Yota di, a song my ma, no, Paro Pinye, Chimao Jin, to Cambida Kama, Ichit Nangantema, Dudia being Pide, to the Nantine Quingo, to Yashike. Eddie came up and Jilla in Ichiba, Imdan, to Tede, a chain, Kapibare. American Nangan Sura Gabo Mamshida Chain. Israel Sura Nangale Mashida Chema. Imadama Kana Chijere. Nando Yitema. Gong Ni. Gong San Yade. To Teo Pibar. The Mayota at the Dow Pianchi. Tu Nalunda Tema. To Swelan Tade. Ayashide. So Asakama Jim be out there Kama. Yiku Miago tweet a Kama. Duba Popia Lesoye. Gabaujan can ye listen Adema, Pianchi. Attendance Sine Yago, do Popia Birago, John Triaba. Gabaujan can ye listen a general Chone Kunigo, Papia Jamare. Miboma Nene Asa Komba Kebi, Lelo Chin, Sabaye Chingo, Mapuya Done, Nane Shidei. Payazakindi, Tenugu, Miji Poma, Jan Twin Sitching Alagon. Jiswa do Katin Apien, Tenu Atheku, Chanda Sitching Alagon. Tenu Shima, Janogo, Seluto, movie. Yota and Nuka Twete Sagaha, Attendant signed as Gapit Suda Twia. Tugo Piapi the Yupa Yongha, Tuti out there, Gaunzabo. Tumithazu, Gaunzabu,
အဖြစ်နဲ့ဖခင်ကပေးထားတဲ့ယူပါယုံမဟုတ်သူရဲ့ဘိုးဘေးလို့ခေါ်တဲ့အဖိုးအာပြန်ကိုဘုရားကပေးထားတဲ့ဂတိတော်ရအဲ့ဒီဂတိတော်ပေါ်မှာအခြေပြုပြီးတော့မှလူမျိုးတော်နဲ့ဆိုင်တဲ့အရာကိုယောသဟာစိတ်ဆွဲလန်းထားတော်သူဖြစ်တယ်ဆိုတာကိုတွေ့ရတယ်အခုလို့သူဒီအီဂျစ်ပြည်မှာနော်နန်းတော်ထဲမှာယာဒူးကြီးရနေခြင်းဟာတဲ့ခဏလူမျိုးတော်တွေဟာမြေကြီးပေါ်မှာအစာခေါင်းပါခြင်းဘေးကြောင့်ပျောက်ကွယ်သွားမှာဆိုလို့ဘုရားသခင်ကသူတို့ရဲ့အရှိမသူ့ကိုပို့ထားတယ်လို့သူကခံယူတယ်ဆိုဒီနှလုံးသားမျိုးကိုပြန်ကြည့်လိုက်ရင်ယောသဟာအထက်နဲ့ဆိုင်သောအရာကိုဆွဲလန်းထားတဲ့နှလုံးသားဖြစ်တယ်ဆိုတာကိုနားလည်ရတယ်အဲညီကိုများတို့ကိုဘုရားသခင်ကယောသကိုပေးတွေ့တဲ့အခါမှာယောသထံကနှုတ်တော်ထွက်စကားကိုကြည့်တဲ့အခါမှာဘုရားသခင်ရဲ့လူတော်အကြံစီဟာလူမျိုးတော်ထဲမှာရှိထားပြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီအလိုတော်အကြံစီအထဲမှာဘုရားကသူ့ကိုချီးမြှောက်ပြီးတော့မှအသုံးပြုတော်သူဖြစ်တယ်လို့သူကခံယူထားတာတွေ့ရတယ်ဆိုညီကိုတွေတဲ့တော်လို့ညီကိုတွေတဲ့တက်လို့ညီကိုတွေတဲ့ပိုကောင်းလို့နော်ဒီနေရာကိုသူရနေတာမဟုတ်ဘူးတော့ဒီကျွန်တော်ပြောနေတဲ့စကားရှိတယ်နော်ဖယားနဲ့မန်တယ်ဆိုတဲ့သူနဲ့ဖယားနဲ့မန်တယ်ဆိုတဲ့အပေါ်မှာလည်းအခြေမပြုတ်ပဲနဲ့ဖယားသခင်ရဲ့အကြံစီထဲမှာဖယားကသူ့ကိုအဲ့ဒီနေရာပို့ဆောင်ထားတယ်လို့နော်သူ့နှလုံးသားထဲမှာခံထားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ပြီးတော့မှယောသကအဆုံးပိုင်းမှာဘာထပ်ပြောလဲဆိုရင်ကပ္ပဦးကျမ်းခန်းကြီး90ထဲမှာနော်ယောသပြောတဲ့နောက်ထပ်စကားကိုကျွန်တော်ကြည့်တဲ့အခါမှာနော်ဘာဖော်ပြလဲဆိုရင်ကပ္ပဦးကျမ်းခန်းကြီး90အငယ်24ထဲမှာယောသကလည်းကျွန်ုပ်သေတော့မီအကယ်စင်စစ်ဘုရားသခင်သည်သင်တို့ကိုအရှိရှုကြွားလာတော်မူမီအာပြန်ဣဆက်ယာကုပ်တို့အားကျိန်ဆိုတော်မူသောပြည်သို့ဤပြည်မှထုတ်ဆောင်တော်မူမည်ဟုအကိုတို့အားဆို၏25တပန်တုံအကယ်စင်စစ်ဘုရားသခင်သည်သင်တို့ကိုအကြည့်ရှုကြွားလာတော်မူမည်ကျွန်ုပ်အယိုးတို့ကိုဤအရမှယူသွားရမည်ဟု၍ဤသေလအမျိုးသားတို့ကိုကျိန်ဆိုစေ၏သူနောင်ဘာဖြစ်မလဲလူမျိုးတော်ဘာဖြစ်မလဲဆိုတဲ့အရာကိုကြိုပြီးတော့မှဘုရားသခင်ကဖော်ပြထားပေးတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။သူဒီအီဂျစ်ပြည်မှာတကြိုချင်းခံရမယ်။ဒါပေမဲ့လူမျိုးတော်ဟာအီဂျစ်ပြည်ကနေဘုရားသခင်ကယ်နှုတ်မဲ့အချိန်ရောက်လာမယ်။အဲ့ဒီအချိန်ရောက်လာတဲ့အခါမှာသူ့အယိုးတွေကိုနော်နိုးနဲ့ပြားရည်စီးတဲ့ခန္ဓာပြည်လို့ခေါ်တဲ့ဘုရားဂတိတော်နဲ့ဆိုင်တဲ့ပြည်ကိုယူသွားဖို့နော်သူဒီပြောဆိုထားတာကျွန်တော်တွေ့ရမှာဖြစ်တယ်အဲ့ဒီကာလမှာလူမျိုးတော်နဲ့ပတ်သက်လာရင်အရေးအတွက်စုစုပေါင်း80လောက်ပဲနော်လူနည်းငယ်လောက်ပဲရှိတဲ့အချိန်ဖြစ်တယ်ဒါပေမဲ့နောင်ဘာဖြစ်မလဲဆိုတာကိုသူဒီကြိုသိမြင်ပြီးတော့မှသူရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့မှလူမျိုးတော်ကိုနော်သူကိုယ်တိုင်ဖော်ပြထားတဲ့ကိုကြည်ချင်းအပြင်ယောသသည်အီဂျစ်ပြည်မှာယာဒူးကြီးရတော်လဲသူ့နှလုံးသားရဲ့ဆွဲလန်းမှုဟာဖယားကပေးမဲ့ဂတိတော်နဲ့ဆိုင်တဲ့ပြီးမှရှိထားပြီးဖြစ်တယ်ဆိုတာကိုကြည်ချင်းအပြင်ဒီနေ့အထက်နဲ့ဆိုင်သောအရာကိုယောသဆွဲလန်းခဲ့တယ်ဆိုတာကိုလုတ်ပတ်တော်ကဖော်ပြတာကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်တဲ့ဒုတိယတစ်ယောက်အနေနဲ့ပြန်ကြည့်ရင်မောရှေဆိုတဲ့နော်ဒီနေ့ဘုရားနဲ့ဆိုင်တဲ့လူရဲ့အသက်တာကိုကြည့်လိုက်ရင်လေသူဒီငယ်စဉ်တောင်ကြီးကနေပြီးတော့မှနန်းတော်ထဲမှာကြီးပြင်းလာတဲ့သူတယောက်ဖြစ်တယ်သူကကောင်းကောင်းစားရတယ်ကောင်းကောင်းနေရတယ်ဖာရောဘုရင်သမီးဖြစ်နေမကြခင်အင်မတန်မှနော်ကြီးမားတဲ့ယာဒူးတွေကိုလည်းရစရာအကြောင်းသူရှိတယ်ဒါပေမဲ့သူ့ရဲ့စိတ်နှလုံးဟာဘလို့ရှိသလဲဆိုတာကိုလည်းတမန်ကျမ်းစာထဲမှာဖော်ပြထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မှမောရှေသည်အထက်နဲ့ဆိုင်သောအရာကိုသူဘလို့ဆွဲလန်းတယ်လဲဆိုတာကိုဟေဘဲဩဝါဒစာအခန်းကြီး7ဟေဘဲဩဝါဒစာအခန်းကြီး7ထဲမှာနော်မောရှေသည်အထက်နဲ့ဆိုင်သောအရာကိုဆွဲလန်းတယ်ဆိုတာကိုတိတိကျကျဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်
angge chano naset liga ni naset chauti chano phapya chimare Moshe di athay yue chi do ka apit shi do kamagong ko khana khansa jin the Phaya Thakhin lu do ni atu yin se khan ya chin ko tha yue alo shi thapin lagaung ekadu pi si sein the Khritto jaung ke ye chin dukha di tha yue myat do si sein phit di ko sait thin thapin lagaung yong chi jin sait shi yue Pharaoh pin thami tha hu yue kho wo chin akwint ko pe yi a chaung mu ka naw yet lat tan do chu ko thau sa myo lin liet ne yi tu bwa that ta the ma imdan kaung sa ne de achin ni nan do lo kho de khan nya ne de neya ma tu ne ya bin me naw yet lat tan do a chu ko tu di sait swai lan ne tu nalong da ha be ma shi de le so yin tu lu myo ne atu Phaya Thakhin lu do ne atu yin se khan ya jin di Egypt nan do the ma shi de si sein the ta yue kaung de lo Moshe nalong da de ma khain da ko chano twei ya ma phit pare da Moshe ye that da di athet ne sain do aya ko swai lan pi ma I kaba loka the ka ni thwat khwa taw do tu phit de so da ko chano na ne ya ma phit pare pi do ma nauk that tayaw ko chano chi de kha ma do chaung da bwa ka ni pi do ma Phaya Thakhin ye chi myaw mu jaung nan do the ma shin bin ya ko yak khe de Ethela lo ko de Israel dutiya myaw shin bin Dawit that dai a song bai ko chi lait de akha ma tu di athat yue chi de atwet jaung khana ko anui tat yak pho mu ji ma ya mya ha tadain pi long ma imatan chomo la pa de shu ni myut tu Abishak ko pe de so da chon twei yare da me Dawit di shu ni myut tu Abishak ko ma thain pai be ne Adi a myut thami ko no lat ma khan bu so da chan sa de ma pho phyat tha da twei yare tu ba jaw nyin so de le so yin tu ye nalong da the ma athet ne sain do ya ko tu di sait swai lan do tu phit de so da na le ya tu ba ko swai lan de le so da ko chano chi de kha ma Yaswin Chou Padama song no Yaswin Chou Padama song the ma Dawit ye swai lan jin ko Nukubat do ka pho phyat tha da chon twei ya ma phit pare Yaswin Chou Padama song khan yi 29angge 3နဲ့ 4ကိုဖတ်ကြည့်တဲ့အခါမှာငါ၏ဘုရားသခင်အိမ်တော်၌ငါစိတ်နှလုံးဆွဲလန်းသောကြောင့်သူစိတ်နှလုံးကဘယ်မှာဆွဲလန်းတယ်လဲဆိုရင်ဘုရားသခင်အိမ်တော်မှာစိတ်ဆွဲလန်းတယ်အသက်ရွယ်ကြီးလာတဲ့အခါမှာအသွေးအသားတက်မဲ့မှုလို့ခေါ်တဲ့အင်မတန်လှပတဲ့ရှုနေအမျိုးသမီးကိုတွေ့ပြီမဲ့သူဒီဆွဲလန်းသောစိတ်မရှိဘဲနဲ့အထက်နဲ့ဆိုင်တဲ့ဘုရားရဲ့အိမ်တော်ကိုသူဆွဲလန်းတယ်အဲ့ဒီဆွဲလန်းမှုပေါ်မှာသူဘာထပ်ပြောလဲဆိုရင်ထိုတန်ရှင်းသောအိမ်တော်ဖို့ပြင်ဆင်သောဥစ္စာမှတပါကိုဥစ္စာထဲကအော်ဖီယရွှေအခွက် 3000 နဲ့ကြောက်ထရန်တို့ကိုမိုးမှန်စရာဖို့ငွေစင် 9000 ကိုငါဤဖျားသခင်အိမ်တော်ဖို့ငါပေး၏ဆိုလူတွေကကိုဆွဲလန်းတဲ့အရာတွေနော်ပေးတယ်ဆိုတာကိုတွေ့ရတယ်မိမဆွဲလန်းလို့မိမလိုက်စားတဲ့သူတွေကမိမအတွက်ငွေအကုန်ကြခံတယ်မူရစေဝါဆွဲလန်းလို့မူရစေဝါနော်တမန်တဲ့လူတွေဟာမူရစေဝါအတွက်အကုန်ကြခံတာတွေ့ရတယ်ယာဒူးကြီးကြီးလိုချင်လို့အဲ့ဒီနေရာရောက်ဖို့အတွက်ငွေအကုန်ကြီးကြခံတာကိုလည်းကျွန်တော်တွေ့ရမှာဖြစ်တယ်ဒါပေမဲ့ဒါဝိဒ်ကအထက်နဲ့ဆိုင်တဲ့ဘုရားသခင်အိမ်တော်ကိုသူစိတ်ဆွဲလန်းတဲ့အတွက်ကြောင့်တဲ့သူ့မှာရှိတဲ့အော်ဖီယရွှေအခွက် 3000ငွေစင် 9000ကိုဘုရားသခင်အိမ်တော်အဖို့သူပေးတယ်။နောက်ချစ်တော်ညီကိုပဏမတို့ဒီနေ့ကျွန်တော်တို့ဘိုးဘေးများအသက်တာထဲမှာအထက်နဲ့ဆိုင်သောအရာများကိုဆွဲလန်းခဲ့တယ်ဆိုတာကိုနှုတ်ပတ်တော်ထဲမှာအတိအကျဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဓမ္မသစ်ပိုင်းကိုရောက်လာတဲ့အခါမှာလူစာရိခံတဲ့သခင်ယေရှုကိုတဲ့စာတန်မနက်ကစုံစမ်းသွေးဆောင်တယ်ဒီကမှာရှမသက်အခန်းကြီး 4 ထဲမှာ
စုံစမ်းသွေးဆောင်ခြင်းနဲ့ပတ်သက်တဲ့နော်အဆုံးပိုင်းလေးကိုကျွန်တော်ကျမ်းစာထဲမှာပြန်ကြည့်ရင်ရှင်မသက်ခရစ်ဝင်ခန်းကြီး၄အငယ်ကျွန်တော်တို့ရှင်းနဲ့ကိုကိုကျွန်တော်ဖတ်ပြပါမယ်တဖန်မနက်သည်ယေရှုကိုအလွန်မြင့်လစွာသောတောင်ပေါ်သို့ဆောင်သွား၍ဤလောက၌ရှိသမျှသောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိမ်ကို၎င်းပြညွန်၍ကိုတော်သည်ငါကိုညွတ်ပြကိုးကွယ်လင်ယခုပြလေသမျှတို့ကိုငါပေးမည်ဟုဆိုလေ၏ဆိုဆရာမနက်ကမြင်းလာစွာသောတောင်ကိုခေါ်သွားပြီးတဲ့ခါမှာတဲ့ကဘာပေါ်မှာရှိတဲ့တိုင်းနိုင်ငံဘုံစည်းစိမ်ကိုပြညွန်ပြီးတော့မှအဲ့ဒီအရာတွေကိုလိုချင်ရင်သူ့ကိုပြတ်ဖို့ကိုးကွယ်ရမယ်အဲ့လိုပြတ်ဖို့ကိုးကွယ်မယ်ဆိုရင်တိုင်းနိုင်ငံဘုံစည်းစိမ်တို့ကိုငါပေးမယ်ဆိုသခင်ယေရှုကိုစာရမဏေစုံစမ်းသွေးဆောင်လေဆိုတာကျွန်တော်တွေ့ရပါဒါပေမဲ့အဲ့ဒီစုံစမ်းသွေးဆောင်ခြင်းနောက်ကိုယေရှုသည်လိုက်ပါခြင်းမရှိဘဲနဲ့စာရမဏေကိုဘလို့စီးတားတယ်လဲဆိုရင်အငယ်30မှာဖတ်ကြည့်တဲ့အခါမှာယေရှုကလည်းအချင်းစာရန်ငါနှုတ်သို့ဆုတ်လောသင်ဘုရားသခင်ထာဝရဘုရားကိုကိုးကွယ်ရမည်ထိုဘုရားသခင်ကိုသာဝတ်ပြုရမည်ဟုကျမ်းစာလာသည်ဟုမိန့်တော်မူ၏လူစားဒီခံတဲ့ယေရှုဟာစာဒန်မနက်ကိုဘာနဲ့စီးတားတယ်လဲဆိုရင်ဘုရားရှင်မုတ်သွင်းထားတဲ့ထိုကျမ်းစာရှိသမျှဘုရားသခင်မုတ်သွင်းထားတယ်လို့နှုတ်ကပတ်တော်ပြောတဲ့အတိုင်းကျမ်းစာထဲမှာဘုရားပြောထားတဲ့စကားနဲ့စာဒန်မနက်ကိုစီးတားတယ်ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါချစ်တော်ညီကောင်မတို့မနက်ဒီဟောက်သောချင်းတဲ့ကဲ့သို့ကျွန်တော်တို့ကိုမျိုးဖို့လဲလဲရှာဖွေနေတယ်လို့ကျမ်းစာကဖော်ပြပါတယ်။အဲ့ဒီစာဒန်မနက်ကိုစီးတားဖို့အတွက်အဓိကလိုအပ်ချက်ကရွှေလည်းမဟုတ်ဘူးငွေလည်းမဟုတ်ဘူးကျွန်တော်မှရှိတဲ့ခွန်အားစွမ်းတွေလည်းမဟုတ်ဘူးစာဒန်မနက်ကိုစီးတားဖို့အတွက်အဓိကလိုအပ်ချက်ကဖခင်ကပြောထားတဲ့နှုတ်ကပတ်စကားလို့ခေါ်တဲ့ယာကုပ်ခိုင်းလေးငယ်ခုနှစ်ကဘာပြောလဲဆိုရင်ဖခင်သခင်အလိုကိုလိုက်ပါမနက်ကိုစီးတားပါတို့ပြုလျက်သွန်သည်သင်တို့ထံကနေပြေးသွားလိမ့်မယ်စာဒန်ကိုပြေးစေတဲ့အရာဟာဖခင်သခင်အလိုတော်လို့ခေါ်တဲ့နှုတ်ကပတ်တော်မှာအသက်ရှင်တဲ့အသက်တာဟာမနက်ကိုစီးတားခြင်းအပြင်စာဒန်ကိုပြေးစေတယ်လို့နော်ကျမ်းစာထဲမှာဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကျမ်းစာထဲမှာမနက်ပေးတဲ့အရာကိုယေရှုဘာကြောင့်လက်မခံတယ်လဲဆိုရင်ငါပေးမယ်လို့ပြောတဲ့သူကျမ်းစာထဲမှာ2ယောက်ရှိတာတွေ့ရတယ်။ဆာလံခန်းကြီး1ထဲမှာပြန်ကြည့်လိုက်ရင်ငါကိုတောင်းလို့လူအမျိုးမျိုးတို့ကိုသင်အမွေဥစ္စာဖို့ငါပေးမည်လို့ဗျာဒိတ်တော်ရှိတာပြီးသားဖြစ်တယ်။ဒါကျမ်းစာတစ်ချက်ကဘာပြောလဲဆိုရင်ကိုတော်ကိုမပြစ်မှားပဲနေနိုင်မိအကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာပို့ထားပါပြီ။ဆိုတော့သားတော်ယေရှုဟာဗျာဒိတ်တော်လို့ခေါ်တဲ့နှုတ်ကပတ်စကားကိုနှလုံးထဲမှာသူကပို့ထားပြီးသားဖြစ်တယ်။သူလောကကြွလာတဲ့ရွေချက်ကတိုင်းနိုင်ငံဘုံစည်းစိမ်တွေကိုသူယူဖို့လာတာမဟုတ်ဘူး။သူလောကကြွလာတဲ့ရွေချက်ကမြေကြီးပေါ်မှာရှိတဲ့လူအမျိုးမျိုးတို့ကိုဖယားသခင်ရဲ့အမွေဥစ္စာဖြစ်ဖို့ရန်အတွက်သူဒီလောကထဲကိုကြွလာတဲ့သူဖြစ်တယ်ဆိုတာကိုနှုတ်ကပတ်တော်ထဲမှာအထီးကျဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။တနေရာရောက်တဲ့အခါမှာသခင်ယေရှုကိုလူတွေကချီးမြှောက်ဖို့လုပ်တယ်။ရှင်ဘီအဖြစ်သူ့ကိုချီးမြှောက်ဖို့လုပ်ကြတယ်။ဒီအခါမှာသခင်ယေရှုဟာရှောင်ပြီးတော့မှရှင်ဘီချီးမြှောက်ခြင်းကိုသူဒီညှင်းပယ်ခဲ့တာကိုလည်းကျမ်းစာထဲမှာအထီးကျဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်လူစားရီခံတဲ့နော်သားတော်ယေရှုသည်အထက်နဲ့ဆိုင်တဲ့အရာကိုစိတ်ဆွဲလန်းမှုအပြင်မြေကြီးပေါ်မှာသက်တော်နော်33နှစ်အသက်ရှင်ခဲ့တဲ့အသက်တာကိုဒီကနေ့ဘုရားနဲ့ဆိုင်သောသူများဟာတွေ့မြင်ထားပြီးသားဖြစ်တယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်။ဒါကနေ့ဘုရားနဲ့ဆိုင်တဲ့သူများအတွက်အဓိကဆွဲလန်းရမယ့်အရာတွေကိုကျမ်းစာထဲမှာဆက်ပြီးဖော်ပြထားတာကျွန်တော်တွေ့ရပါတယ်။တမန်တော်ရှင်ပေါလုရဲ့အသက်တာထဲမှာ
အထက်ကသူဒီဘာသာရေးထဲမှာဘာသာတရားကိုလိုက်စားခဲ့တဲ့သူတယောက်ဖြစ်တယ်သူသက်တာထဲမှာလောကနဲ့ဆိုင်တဲ့ပညာသူရှိတယ်ဓမ္မနဲ့ဆိုင်တဲ့ပညာတွေသူ့မှာတွေ့ရတယ်ဒါတနည်းသူဒီဓမ္မသက်လန်ခီမှာနေတဲ့လင်းတဲ့အလင်းကိုမြင်ပြီးတဲ့အခါမှာသခင်ဖျားထံပြောင်းလဲသွားတာတွေ့ရတယ်ယူဒဘာသာဝင်အဖြစ်ကနေသခင်ဖျားထံပြောင်းလဲသွားတဲ့အခါမှာအထက်နဲ့ဆိုင်သောအရာတွေကိုသူ့နှလုံးသားထဲမှာဆွဲလန်းနေဆိုတာကိုနှုတ်ကပတ်တော်ထဲမှာအတိအကျဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်သူဘာပြောသလဲဆိုရင်ယေရှုခရစ်ကိုသိသောပညာကတဲ့ဘလောက်မြတ်တယ်လဲဆိုရင်တဲ့ခတ်သိမ်းသောအရာကိုရှုံးစီတကယ်သူငါမှတ်လိုက်ပြီမြေကြီးပေါ်မှာလူကပေးတဲ့ဘွဲ့လူကပေးတဲ့အရာတွေထက်ဖယားကပေးတဲ့ပညာဤကဘာပတိမရှိမီခဏဖယားသခင်၌ရှိတဲ့ပညာကိုသူရရှိပြီးတဲ့အခါမှာမြေကြီးပေါ်မှာပေးထားတဲ့ပညာတွေဟာရှုံးစီတကယ်သူသူမှတ်လိုက်ပြီနောက်ထပ်ဘလောက်ထိသူပြောတယ်ဆိုရင်ခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါမှတ်လိုက်တယ်တော့ချစ်သောညီကောင်မတို့ဒီနေ့ဘုရားနဲ့ဆိုင်သောလူများရဲ့နှလုံးသားထဲမှာအထက်နဲ့ဆိုင်သောအရာကိုသိတဲ့အခါမှာအထက်နဲ့ဆိုင်သောအရာရှိလာတဲ့အခါမှာမြေကြီးနဲ့ဆိုင်တဲ့အရာတွေကိုမစင်ကဲ့သို့မှတ်ပြီးတော့မှအသက်ရှင်တဲ့သူများဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်ဒါကြိချစ်တော်ညီကောင်မတို့မြေကြီးပေါ်မှာကျွန်တော်ဒီအသက်ရှင်စဉ်ကာလမှာနေ့စဉ်တွေ့ကြုံရမယ့်စာရမဏေရဲ့သွေးဆောင်မှုဖျားယောင်းမှုအမျိုးမျိုးထဲကလွတ်မြောက်ဖို့အတွက်အဓိကလိုအပ်ချက်ကကျွန်တော်နှလုံးသားထဲမှာဖခင်ကဘာပြောထားတယ်လဲဆိုတော့ဗျာဒိတ်တော်ကိုနှလုံးထဲမှာကျွန်တော်ဒီသူထားသောသူဖြစ်နေနော်အသက်ရှင်ရှောက်လန်းသောသူဖြစ်ဖို့ဆာလံဆီယာကဘာတောင်းဆိုတယ်လဲဆိုရင်ဆာလံ119နော်အပိုင်ငယ်25မှာဖတ်ကြည့်အကျွန်ုပ်သက်သည်မြေမုံ၌မိဝဲလက်ရှိပါတယ်နှုတ်ကပတ်တော်အတိုင်းအသက်ရှင်စေပါဆိုသူရဲ့စန္ဒကဘာကိုဖော်ပြလဲဆိုရင်သူရဲ့ခန္ဓာကိုယ်အသက်ကမြေကြီးပါနော်မြေကြီးနဲ့ဖွဲ့စည်းထားတဲ့ခန္ဓာကိုယ်ဖြစ်တယ်ကျွန်တော်လူသားတိုင်းဟာမြေမုတ်ကနေပြီးတော့မှနော်ဖန်ဆင်းခံတဲ့လူသားဖြစ်တယ်ဒါပေမဲ့သခင်ဖျားထံပြောင်းလဲပြီးတဲ့သူမှန်ရင်အထက်ကလာတဲ့ဖယားကပေးတဲ့နှုတ်ကပတ်တော်နဲ့အသက်ရှင်လို့တဲ့စန္ဒရှိပြီးတော့မှနေ့စဉ်ရှောက်လန်းတဲ့သူဖြစ်ဖို့ဇာလံကျမ်းထဲမှာမြောက်များစွာဖော်ပြထားတာကိုလည်းကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကြိချစ်တော်ညီကောင်မတို့အထက်နဲ့ဆိုင်သောအရာများကိုနေ့စဉ်သက်တာမှာတွေ့မြင်ဖို့ရန်အတွက်အသက်ရှင်သောဖခင်ရဲ့နှုတ်ကပတ်တော်ကိုမိမိတို့ကိုယ်တိုင်ဖတ်ရှုလေ့လာဆင်ခြင်နှလုံးသွင်းခြင်းအပြင်ဖခင်သခင်သည်ကျွန်တော်တို့ကိုနေ့စဉ်ဖော်ပြနေတဲ့အထက်နဲ့ဆိုင်သောအရာများကိုမြင်တတ်သောမျက်စိကြားတတ်သောနားလည်နိုင်တဲ့နှလုံးသားများနဲ့အသက်ရှင်ခြင်းအပြင်ဒီနေ့မြေကြီးပေါ်မှာအသက်ရှင်စဉ်ကာလဖခင်ထံကလာတဲ့ကောင်းကြီးမင်္ဂလာဆုကျေးဇူးများကိုကျွန်တော်တို့အမှန်တကယ်တွေ့မြင်ခံစားရမယ်သူတွေဖြစ်တယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်။တော့ကျမ်းစာထဲမှာကျွန်မအသီးသီးအသက်တာကိုမြေကြီးပေါ်မှာအသက်ရှင်စဉ်ကာလအထက်နဲ့ဆိုင်သောအရာကိုဆွဲလန်းပြီးတော့မှနေ့စဉ်ဘဝသက်တာမှာရှောက်လန်းသောသူများဖြစ်ဖို့အနေငယ်ကျွန်တော်အနေနဲ့ဝင်ကအားပေးတိုက်တွန်းချင်ပါတယ်။ရောက်တိုင်းပေါ်မှာဘုရားရှင်ကောင်းကြီးမင်္ဂလာရှိပါစေ။အသက်ရှင်ကောင်းမြတ်တော်မူသောဘုရားခရစ်နှုတ်ပတ်တော်သည်သားမီးရောက်တိုင်းတို့ရဲ့ခြေရှိမှမိခွက်ကဲ့သို့အလင်းဖြစ်၍သားမီးတို့ဘဝသက်တာကိုရှောက်လန်းစေသောကြောင့်ကျေးဇူးတော်ချီးမွမ်းပါ၏။ဒီနေ့ကိုရောပြောပါ၏မြေကြီးပေါ်မှာရှိတဲ့ကိုရိုနဲ့ဆိုင်သားမီးများတို့သည်အဘယ်ရာကိုဆွဲလန်းရမည်ဆိုတာကိုရရှင်ဖော်ပြပြီးဖြစ်သောကြောင့်ဒီသားမီးရောက်တိုင်းတို့သည်မြေကြီးပေါ်မှာသက်ရှင်စဉ်ကာလအထက်နဲ့ဆိုင်သောအရာကိုဆွဲလန်းတော်သူများဖြစ်ရပါမည်ကြောင်းတန်ရှင်သောဝိညာဉ်တော်ဘုရားတမန်တရားကိုကျွင်းမဲ့သူနှင့်ဖွင့်ပြ၍နေ့စဉ်သက်တာမှာတမန်တရားနဲ့ကျင့်တော်သူတည်တည်ဖြစ်ရပါမည်ကြောင်းကိုရရှင်ကောင်းကြီးပေးတော်မူပါဂရေဂရိနှုတ်ပတ်တော်သည်အသီးသီးစိတ်နှလုံးမြေပေါ်မှာကောင်းသောလက်ကွက်မှာကြားတဲ့မျိုးစေ့ကဲ့သို့အပင်ပေါက်ရှင်သန်ကြီးထွား၍အသီးသီးသောသူများဖြစ်ရပါမည်ကြောင်းကိုရှင်ကောင်းကြီးပေးတော်မူပါကျေးဇူးတော်ပေါင်းချီးမွမ်းခရစ်တော်ဘုရားနာမ၌ဆုတောင်းစကားအနံပါ၏အဖမြတ်စွာသောဘုရား
အာမင်